အမေရိကန်ပြည်အောင်စုကိုရောက်ရှိနေတဲ့ဒေါ်ဆန်းစုကြည်ဟာအမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလရီ-ကလင်တန်နဲ့ဒီနေ့မနေ့ကတွေ့ဆုံနေပြီးတော့အခုဆိုလို့ရှိရင် International Peace Institute လို့ခေါ်တဲ့ညီညာရေးအဆောက်အအုံဌာနကြီးမှလာပြီးတော့ Asia Society ကနေပေးအပ်တဲ့ Global Vision Awards စုကိုလက်ခံရရင်မှာဖြစ်တယ်လို့မြန်မာနိုင်ငံရဲ့အပြောင်းအလဲနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပြောဆိုမှာဖြစ်ပါတယ်ရှင်ဒေါ်အောင်ဆန်းစုကြည်ကအမေရိကန်နဲ့မြန်မာဆက်ဆံရေးနောက်ခံသမိုင်းကြောင်းကိုရှင်းလင်းပြောကြားသွားပြီးတော့လက်ရှိမြန်မာနိုင်ငံရေးအသွင်ကူးပြောင်းမှုဖြစ်စဉ်မှာသမရဦးသိန်းစိန်ရဲ့အရေးပါတဲ့အခန်းကဏ္ဍကိုအခုလိုထောက်ပြသွားပါတယ်။ We must also remember that the reform process was initiated by President U Thein Sein. I believe that he is keen on democratic reforms. But how?မြန်မာနိုင်ငံရေးပြည်ပြင်းပြောင်းလဲမှုတွေဖြစ်ထွန်းလာတာဟာသမရဦးသိန်းစိန်ရဲ့ဥဆောင်ဦးရဲ့ပြုမှုကြောင့်ဖြစ်တယ်လို့နိုဘယ်ညဏ်ရည်ဆုရှင်ဒေါ်အောင်ဆန်းစုကြည်ကပြောဆိုပါရတယ်။ဦးသိန်းစိန်ဟာဒီမိုကရေစီရေးပြုပြင်းပြောင်းလဲရေးအတွက်ဆန္ဒရှိတယ်။ဒါပေမဲ့အုပ်ချုပ်တဲ့အစိုးရပိုင်းအနေနဲ့ပြုပြင်းပြောင်းလဲရေးကိုဘလို့အကောင့်ထဲဖော်သွားမှလဲဆိုတာကိုတော့စောင့်ကြည့်ကြရမှာဖြစ်ပါတယ်တဲ့။ဒီမိုကရေစီကိုစဉ်းစားကြတဲ့အခါမှာအုပ်ချုပ်မှုအာဏာဥပဒေပြုမှုအာဏာနဲ့တရားစီရင်ရေးအာဏာဆိုတဲ့မန္တန်ကြီးသုံးခုရှိပါတယ်တဲ့အုပ်ချုပ်မှုအပိုင်းတစ်ခုတည်းကိုပဲကြည့်ပြီးဒီမိုကရေစီရှင်းသန်းနိုင်မှမလားဆိုတာကိုအဆုံးဖြတ်ပေးလို့မရတယ်လို့ဥပဒေပြုရေးနဲ့တရားစီရင်ရေးတစ်ခုချင်းစီကိုပဲကြည့်လို့မရပါဘူးတဲ့မြန်မာနိုင်ငံမှာတရားစီရင်ရေးတစ်ခုတည်းကိုပဲကြည့်မယ်ဆိုလို့ရှိရင်ဘာမှတွေ့ရမှာမဟုတ်ပါဘူးတဲ့အားအပြော့ဆုံးအာဏာပိုင်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်တဲ့ကန့်ဆိုးတာလားကန့်ကောက်တာလားတော့မပြောတတ်ပါဘူးတဲ့သူဟာလွှတ်တော်မှာအဲ့ဒီကော်မတီရဲ့ဥက္ကဋ္ဌဖြစ်နေပါတယ်တဲ့ဒါပေမဲ့အားလုံးနဲ့အတူတကွပူးပေါင်းဆောင်ရွက်သွားမှာလို့ဒေါ်အောင်ဆန်းစုကြည်ကပြောဆိုသွားပါတယ်။ဒေါ်အောင်ဆန်းစုကြည်ကအမေရိကန်နဲ့မြန်မာဆက်ဆံရေးပြန်လည်စမ်းသစ်လာတာနဲ့အမျှအိန္ဒိယချင်းတရုတ်နိုင်ငံနဲ့ဆက်ဆံရေးအပေါ်ဘလို့အကျိုးသက်ရောက်မှုရှိတယ်လဲဆိုတဲ့အပေါ်မှာအခုလိုသုံးသပ်သွားပါတယ်။ There were many questions asked as to whether the United States engagement with Burma was aimed at containing the influenceof China in Asia. This is a natural question and one that I think American နဲ့မြန်မာနိုင်ငံပြန်လည်ဆက်ဆံလာတာဟာအာရှမှာတရုတ်ရဲ့ဩဇာလွှမ်းမိုးမှုကိုထိန်းချုပ်ဖို့ရည်ရွယ်ခဲ့တာလားဆိုတဲ့မေးခွန်းတွေမေးလို့ရှိပါတယ်တဲ့။ဒါဟာသဘာဝကျတဲ့မေးခွန်းဖြစ်တယ်လို့ဆိုပါတယ်။ရိုးရိုးသားသားဖြေရမယ်ဆိုရင် American နဲ့မြန်မာဆက်ဆံရေးဟာတရုတ်နဲ့မြန်မာဆက်ဆံရေးကိုအတိုင်းအတာတစ်ခုထိတော့အတိုင်းအတာတစ်ခုအနေနဲ့တက်ရောက်မှုတချို့တော့ရှိသင့်တယ်လို့ဆိုပါတယ်။ဒီလိုပါပဲဘယ်နိုင်ငံနဲ့မဆိုတရုတ်နိုင်ငံနဲ့ဆက်ဆံရေးဟာ American ကိုအထိုက်လျောက်တော့အကျိုးသက်ရောက်မှုရှိတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောဆိုသွားပါတယ်။တစ်ဆက်တည်းမှာပဲရှစ်လေးလုံးလူမှုအုံကြွမှုကြီးမှာဥဆောင်ခဲ့ကြတဲ့88မျိုးဆက်ចောင်းသားတွေရဲ့အခန့်ကဏ္ဍနဲ့ပတ်သက်လို့ဒေါ်အောင်ဆန်းစုကြည်ရဲ့အမြင်ကတော့ဒီလိုပါ။ I don't think that all those who belong to these activist groups have to do just one thing. Each person has his own strengths and weaknesses.တချို့ကလှုပ်ရှားတဲ့အဖွဲ့တွေအနေနဲ့အလုပ်တစ်ခုတည်းကိုပဲလုပ်ကြရမှာမဟုတ်ပါဘူးတဲ့။တူးချင်းအနေနဲ့ကိုယ့်ရဲ့အားသာချက်တွေရှိတယ်လို့အားနည်းချက်တွေလည်းရှိကြပါတယ်တဲ့။သူတို့တူးချင်းစီမှာကိုယ်ပိုင်ထက်မြက်တဲ့အရေးချင်းတွေရှိကြပါတယ်။သူတို့ကိုယ်တိုင်ရွေးချယ်နိုင်ကြပါတယ်တဲ့။တချို့ကလူမှုရေးလုပ်ငန်းတွေဘက်မှာလှုပ်ရှားကြတယ်၊လူမှုရေးလုပ်ငန်းတွေဘက်မှာအားသာကြတယ်၊ထူးချွန်ကြတယ်။တချို့ကနိုင်ငံရေးဘက်မှာထူးချွန်တယ်၊တချို့ကတော့စာပေနဲ့အမှုပညာဘက်မှာထူးချွန်ကြပါတယ်တဲ့။သူတို့တွေအတိတ်ကတစုတစည်းတဲ့လှုပ်ရှားခဲ့ကြပြီးမယ်လို့အမြဲတမ်းအတူတကွတွဲတွဲရှိနေကြရလိမ့်မယ်လို့တော့မဆိုလိုပါဘူးတဲ့တူးချင်းစီကိုတန်ရာကဏ္ဍနေပေအသီးသီးမှာအလုပ်တွေအများကြီးလုပ်နိုင်ကြပါတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောဆိုသွားတာဖြစ်ပါတယ်